အော်တိုဝါလာ25ရက်နေ့မှာနေတစိတ်တစ်ပိုင်းကြက်တာကိုမြန်မာနိုင်ငံကမြင်ရမှာမဟုတ်တဲ့အတွက်တက်ရောက်မှုအားနည်းမှာဖြစ်ပါတယ်။ဒါကြောင့်ကဂျမာရဲ့အကောင့်တဝက်အစိုးတဝက်ကိုကြုံတွေ့ရနိုင်တယ်လို့မြန်မာနိုင်ငံသဘာဝနက္ခတ်ဗေဒပညာသင်တဲ့ကျောင်းကျောင်းဆရာမကြီးနက္ခတ်ပညာရှင်ပါရဂူဒေါက်တာဒေါ်ကြည်ကြီးစိန်ကပြောပါတယ်။ကံကြမ္မာအစိုးကောင်းတွေအနေနဲ့စီးပွားရေးလူမှုဆက်ဆံရေးပညာရေးဥပဒေရေးရာအဖွဲ့အစည်းတွေနဲ့လုပ်ငန်းတွေပြန်ကောင်းနိုင်သလိုတိုင်းပြည်အနေနဲ့လည်းအတိုက်အခံဖြစ်နေတာတွေတဖြည်းဖြည်းပြန်ပြီးပြည်လည်လာတာတွေကြုံတွေ့ရနိုင်တယ်လို့သူကအခုလိုပဲပြောပါတယ်ဒီကြိတ်ပိုင်းကျက်တယ်နောက်ပြီးတော့အောက်တိုဘာ25ရက်မှာကျက်တယ်အဲသူကဘယ်အချိန်လဲဆိုတော့ဖမ်းစားတဲ့အချိန်က15:28ဖမ်းတဲ့အချိန်ကတော့18:32ပြန်လွတ်မဲ့အချိန်ကတော့19:32:15ဒါနဲ့မြန်မာကတော့မမြင်ရဘူးဥရောပအနှံ့တော့မြင်ရမယ်နောက်တစ်ခါအာရှတိုက်တောင်ပိုင်းနဲ့အနောက်ပိုင်းကမြင်ရမယ်အာဖရိကမြောက်ပိုင်းနဲ့အခြေပိုင်းရဲ့မြင်ရမယ်အာဖရိကမြောက်ပိုင်းရဲ့အခြေပိုင်းမြင်ရမယ်အတ္တလန်တိတ်အဲ့ဒါကတော့မြင်ရမယ်ဟာလေဆီယမားကတော့ဒီကမမြင်ရနိုင်လေလို့အခုကျက်လိုက်တဲ့အလေချိန်နဲ့တွက်ကြည့်လိုက်တယ်ပေါ့တွက်ကြည့်လိုက်ခြင်းအားဖြင့်အဲစီးပွားရေးတွေနဲ့အဲလူမှုဆက်ဆံရေးပေါ့နော်။နောက်အဲအဖွဲ့အစည်းတွေအဲ့ဒါတွေဘာတွေကတော့ဘာရေးသူဖြစ်နည်းနည်းပြန်ကောင်းလာမှာတနည်းရယ်။လုပ်ငန်းရှင်တို့လုပ်ငန်းတိုင်းတိုင်းနဲ့ပတ်သက်ရင်လည်းဟိုအထောက်အပံ့အပူကြီးကောင်းကြီးတွေလည်းပြန်ရမယ်။အဲတိုင်းပြည်အနေနဲ့ကတော့ဘာဖြစ်မလဲဆိုတော့ဟိုအတိုက်အခံတွေဖြစ်နေတဲ့ဟာတွေတဖြည်းဖြည်းပြေလည်ပြီးပြန်အောင်မြင်လာလိမ့်မယ်။ကဲညီမအကောင်းဆုံးဆိုတဲ့အတွက်မြန်မာနိုင်ငံမှာလက်ရှိကြုံနေရတဲ့အခက်အခဲချက်တဲတွေကတော့ဆက်ပြီးရှိနေအောင်ပါပါတယ်။အော်တိုဘာလ25ရက်နေ့ညနေ3:28မိနစ်မှာနေကျက်တာစတင်မှာဖြစ်ပြီးည9:32မိနစ်မှာတော့နေကျက်တာပြီးဆုံးမှာပဲဖြစ်ပါတယ်။နေကျက်တာကိုဥရောပနိုင်ငံတွေအနှံ့အာရှတိုက်တောင်ပိုင်းအနောက်ပိုင်းအာဖရိကမြောက်ပိုင်းအရှေ့ပိုင်းနဲ့အတ္တလန္တိတ်ဒေသတွေကပဲမြင်ရမှာပါ။နေကျက်တဲ့ဆိုတာနေတဲ့ကဘာအကြောကိုလကရောက်ရှိပြီးတော့လရဲ့အရေးဟာကဘာပေါ်ကိုကြောက်ရောက်တာဖြစ်ပါတယ်ခင်ဗျာ။